Ladies and gentlemen, guys, so guys, my name is Wife Gulo again from Santitikora.org. ဒီတင်္ဂနွေမှာကျွန်တော်တို့က internet ချိတ်ထားလို့ရတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့က two stroke ကိုဒီတစ်ခါကျွန်တော်တို့က quantum delivery network ကိုတုံးပြီးတော့ချိတ်ဆက်သွားမှာ။ quantum delivery ဒီ delivery ချိတ်တာပေါ့နော်။အဲ့တော့ကျွန်တော်တို့က right click ထောင်းမယ်ပြီးတော့ html file တစ်ခုတည်ဆောင်မယ်။cdn လို့ပဲပြောလိုက်မယ်နော် quantum delivery network.html နော်။ဒါမှကျွန်တော်တို့က quantum quantum delivery ဒီလီဗီအဝိုင်းတင်နော်မစလုံးမမမေဆွေကိုပါပြင်လိုက် ndtwk network နော်အဲ့တော့ဒီမှာကျတော့ကျွန်တော်တို့ကအရင်တင်ကနာမှာကျွန်တော်ချိန်တာ offline မှာ boost stock ကိုတုံးလို့ရအောင်ချိန်တယ်နေလीနော် online ရောက်သွားရင်တော့ကျွန်တော်အဲ့လိုနေမတုံးတော့အဲ့လိုနေတုံးတာကျွန်တော် file တွေအများကြီးအလုပ်လုပ်ရမှာဒီ file တွေအားလုံးလိုအပ်နေ for all send ရပါတယ်နော် online ရောက်သွားတဲ့ခါကျရင်ကျွန်တော် server ပေါ်မှာကျွန်တော်တို့ဒါ offline ဆက်ရင်ပေါ့နော်စာအုပ်မှာကျွန်တော်အလုပ်လုပ်ပြီးကျွန်တော် website ကို server တင်ပြီဆိုရင်တော့ကျွန်တော် quantum delivery network ကိုတုံးတင်နေတယ်နော်အဲ့တော့ကျွန်တော်လာပြီးတော့မှ boost stock ကို for download ဆိုပြီးတစ်ချက်သွားလိုက်မယ်တကယ်တော့ download လုပ်မှာမဟုတ်ကျွန်တော်ဘယ်ကိုကြည့်ချင်တာလဲ introduction ကိုသွားပြီးတော့ညာဘက်မှာ introduction ကိုသွားပြီးတော့ quantum delivery network ကိုဘယ်လိုချိန်ဆက်မလဲကြည့်ချင်တာပထမချိန်ဆက်ရမှာဒီမှာလာပြီးတော့max cdm နဲ့နော်အဲ့ကနေချိန်ဆက်မယ် crf file တစ်ချက် copy ကူးမယ်ဒီမှာလာပြီးတော့ကျွန်တော် link ကိုဒီ control view နဲ့လာထားလိုက်မယ်အဲ့တော့ max cdm မှာကျွန်တော်အားလုံးပိတ်ပြီးပြမယ်ဆိုတော့နည်းနည်းတော့ဒီရှိနေတယ်ဆိုအောက်ကိုနည်းနည်းချလိုက်မယ် integrity စာဖြစ်ပေါ့နော်crops blah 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 စာဖြစ်ပေါ့နော်ဒီတန်ကိုရလာမယ်အဲ့ဒါကျွန်တော် boost stroke ကိုချိန်တဲ့ပုံပေါ့နော်ဟို boost stroke crf file ကိုချိန်တဲ့ပုံကျွန်တော်နောက်ထပ် file 3 file လိုရပါတယ်လို့လည်းရင်သင်ကတော့ကျွန်တော်ပြောခဲ့တယ် jquery slim file ရဲ့ပြီးရင် tata.gx ရဲ့ပြီးရင် boost stroke.gx အဲ့ဒါရဒီအောက်မှာနေနော်ဒီမှာ hero အဲ့တော့ copy ချက်ကူမယ်ပြီးရင်ကျွန်တော်လာပြီးတော့ဒီမှာ live boost stroke အောင်မှာလာထည့်ပြလိုက်မယ်အဲ့တော့ဒီ file 3 file လည်းကျွန်တော်ရလိုက်ပြီးရှိလို့အရှိကောင်းမြင်နေတယ်ဆိုရင်အတူကောင်းမြင်နေတယ်ဆိုရင်အတူကောင်းပေါ့နော် okay ပြီးရင်ဒီမှာလည်းကျွန်တော်တစ်ချက်လာပြီး enter ခေါ်လိုက်မယ်ပြီးရင်ဒီမှာလည်း enter ခေါ်လိုက် and here enter again good အဲ့ sucker file 3 file နဲ့style file 2 file ရပြီနော် for all select or cdn ရှိမယ်ထင်တယ်ကျွန်တော်တစ်ချက်ကြည့်ကြအောင် for AWE SOAMI awesome CDN လို့နော် CDN လို့နော်အဲ့တော့ phone awesome CDN ဆိုပြီးတော့ phone awesome boost CDN ဘာချက်နေကြအောင်ကျွန်တော်နော်အပေါ်ဆုံးလင့်အောင်ပဲတကယ် we do phone awesome တော့ရှိတယ်နော်အဲ့ဒါကျွန်တော် copy ကူးလိုက်မယ် copy to clipbook ဆိုပြီးတော့ချက်နေချလာမယ်ဟုတ်နေတယ်ရအောင်လားရအောင်နော် copy လုပ်ပြီးသွားတယ်အဲ့ phone awesome ကိုဒီအပေါ်ကဒီ hashtag ကြီးအတွင်းထဲမှာနော်အပေါ်ကနေအောင်လာထားလိုက် online ဟာThis guy is not walking. LINK link ဆိုပြီးတော့ကျွန်တော်တိုက်ထိုင်လိုက်မယ်နော်။ရပြီ။အဲ့တော့အဆုံးမှာလိုပဲကျွန်တော်တစ်ချက်ဆန်းကြည့်အောင်ဒီမှာ button တစ်လုံးထားလိုက်မယ်။button တစ်လုံးမထား button တစ်လုံးထားလိုက်ပါမယ်။ BTN BTN 1 in ထားလိုက်မယ်ဒီကောင်နော်။ WLAN 1 in သူ့ကျွန်တော်ကhello CDN လို့ပြောလိုက်မယ်နော် quantum delivery network ဆက်ပြီးတော့ကျွန်တော်တစ်ချက်လာပြီးဆန်းကြည့်လိုက်မယ်။ refresh ပမာလဲ where are you ။ဥမာမရှိဘူးကျွန်တော် run ဒီကနေပြီနော်။အဲ့တော့မှာ Google Chrome နဲ့ run ချလိုက်ရင်အားလုံးမြင်ရတဲ့အတိုင်းပဲဒီပုံတူတူ link ချေတာနည်းနည်းကြာရတယ်နော် Hello CDN လို့တွေ့ရမှာတမချိတ်မိတယ်ပေါ့ဗျာပြောချင်တာကနော် Hello CDN လို့တွေ့ရမယ်နောက်တစ်ခုကကြတော့ phone option ကိုကျွန်တော်ချိတ်မိလာကြည့်မယ်နော် FA ပြီးရင်ကျွန်တော် FA မှာမှာ ANDR အနေ Android icon လေးကိုတုံးမယ်ပြီးရင် FA dash 5x ဆိုပြီးတော့အဲ့ဒါကျွန်တော် FA icon တုံးတော့ refresh ချက်နေလိုက်refresh ဆိုမှာ Android icon လေးရတယ်နော်ဒီမှာကျွန်တော်ကလာပြီးတော့ class မှာ task wise ဆိုပြီး boost stroke class ထားလို့ရတယ် task ကို dng ရတင်းချလို့ dng ရတင်းချဆိုပြီးတော့ see line တွေဆို refresh လုပ်လိုက်အတင်းချ task ဖြစ်သွားတယ်နော် okay well done အဲ့တော့ဒါမှမဟုတ်ကျွန်တော်ပြီးသွားရတကယ်တော့ဒီသင်ခန်းစာနှုတ်ပေးမယ်လို့က3မိနစ်ပဲရှိသေး3မိနစ်ပဲရှိသေးတယ်နည်းနည်းဆိုနေတယ်အဲ့တော့မင်းဆိုကျွန်တော်ဘာတင်ပေးမလဲဆိုတော့ဒီမှာကျွန်တော် check ကိုတင်ပေးမယ်CONTAINER ရဲ့ container FIUID flow ရဲ့ PNC CONTAINER ရဲ့ container အတင်းပြမယ်เนาะအဲ့တော့ container ကဘာလဲဆိုတော့ကျွန်တော်ဒီမှာလာကြည့်လိုက်ရင် under check ခေါ်လိုက်မယ်เนาะနောက်တင်ကြတာကြာရင်တော့ကျွန်တော်ဒီဟို quantum delivery network ကနေတုံးလာရက်လိုက်မယ်เนาะအဲ့လိုမတုံး offline မတုံးဘီကွန်နဲ့လား internet beacon နဲ့အဲ့တော့အရင်ဆုံးကျွန်တော် container တစ်ခုတည်ဆောက်လိုက်မယ်ကိုရီနာ class တစ်ခုတည်ဆောက်ပါဆိုမိတ်ဆွေတို့ရေးရင်တော့ div ဆိုပြီးတော့ div တစ်ခုတည်ဆောက် class ဆိုရင် class ဆိုပြီး cdn ရလို့ရေးမှာเนาะအဲကျွန်တော်နောက်ပိုင်းကျွန်တော်ရေးရမိတ်ဆွေတို့မရင်းနှီးမှာဆိုလို့ကျွန်တော်ဒီတိုင်းမရေးလိုက်တာ div တစ်ခု cdn ရ container လို့ရေးလိုက်တာပြီးရင် tab ခေါ်လိုက်တာလေနော်
အာကျွန်တော်ရေးတာဘာမှမသိဖြစ်နေမှာဆိုတော့ active ကဘာအလုပ်လုပ်လဲဆိုတာသိချင်အောင်ကျွန်တော်သူ့ background ပေးထားမယ်သူ့ဆက်မှာကျွန်တော် background အမျိုးမျိုးတုံးလို့ရတယ် bg dash bg မှာကျွန်တော် info ရှိတယ် bg war ning one in the wire ဖြော်လေးပေါ့နော်ပြီးရင်ခဏတော့မေးဆိုတွေ့ရပါမှာ danger ရှိမယ်ပြီးရင် bg success ရှိမယ် ucc success ရှိမယ်ပြီးရင် bg primary ရှိမယ်ပြီးရင် bg online ဟောအခါ bg exit ဒီတော့ထားလိုက်နော် danger လို့ကျွန်တော်ထားလိုက်မယ်ပြီးရင်ကျွန်တော်ဒီမှာလာပြီးတော့ဆောင်းအပ်တန်နဲ့ 4i ကိုဒီမှာလာထားလိုက် PG danger ဆိုတော့ဒီမှာလည်း danger ဆိုတော့နှစ်ခုထက်နဲ့ true danger ဖြစ်နေအဲ့တော့ PG info လေးထားလိုက်ပါနော် refresh လုပ်လိုက်မယ်ဒါဆို PG info လေးရလာနောက်တစ်ခုထူးခြားသွားတာဘာလဲကျွန်တော်အကွက်ကဟိုဘက် trick ကိုမကတ်နေတော့ဆောင်းက icon လေးနဲ့ button လေးကဘယ်ဘက်ဆုံဆုံး trick ကိုကတ်တယ်အခုကျတော့ကျွန်တော် center လာကြတာဘာကြောင့်ဟိုဒီအနောက်အပြောင်ရောင်းဘယ်ဘက် trick လေးကိုပဲကတ်နေတော့အခုကျွန်တော်အနေနဲ့ကျင်ဘယ်ဘက်ပေါ့နော်okay ဒါပါကလို့လဲဆိုတာဒါဟိုဥစားတွေထည့်တာလို့ကွန်တိန်နာတွေထည့်တာလို့အဲ့ဒါကွန်တိန်နာဖလူတွေထည့်ရင်ဘာဖြစ်မလဲကျွန်တော်ကကွန်တိန်နာရဲ့ကွန်တိန်နာဖလူရဲ့အကူလေးလာပါမယ်နော်အဲ့ဒါကွန်တိန်နာဖလူတွေထည့်ရင်ဘာဖြစ်မလဲဆိုတော့တည်ချင်းကျွန်တော်က CYDNI ရဲ့ကွန်တိန်နာဖလူလေးတစ်ခုတည်ဆောက်လိုက်ပေါ့ FLUID ဖလူ okay ကွန်တိန်နာဖလူတွေမှာကျွန်တော်အပေါ်ကလိုပဲပက်တန်နဲ့ဒီဟာ icon font လေးကိုလာကူးထည့်လိုက်ဒီခေါက်ကျွန်တော်က FAAPPLE ပဲလို့နော် okay well done refresh ပြန်လုပ်လိုက်မယ်ဒါဆိုရင် FA ပဲလေးနဲ့တွေ့ရတယ်မနော်တိတအောင်လို့ကျွန်တော် container flow ကို BG မှာတူစားကျွန်တော်က SUCC SSS လို့ထားလိုက်မယ်နော်အဲ့ဒါမှ refresh လုပ်လိုက် SSS နော်အဲ့တော့မိတ်ဆွေတို့ထိထားမိတာဒီပေါ်ကအပြာရောင်နောက်ခံနဲ့အပြာရောင်ဖြုတ်နောက်ခံနဲ့ဒီက container နော် class ဒီအောက်ကအစိမ်းရောင်နောက်ခံနဲ့က container flow class အဲ့တော့ container flow ကဘယ်လိုလုပ်လို့လဲသူက screen အပြည့်ယူသွားတယ်နော်ကွန်တိန်နာကတော့ Fabrics Fabrics ဆိုတာ2024 pieces ဆို2024 pieces အတိပဲယူရတယ်เนาะကွန်တိန်နာ flow block pieces အတိကြလဲကျွန်တော်မသိဘူးဒါမဲ့ဟောချိန်ရလားမသိဘူး6မိနစ်တော့ mix ကိုရှာကြည့်ချင်းရှာကြည့်လို့ရတယ်เนาะဟောရှာကြည့်ချင်းရှာကြည့်ဆို okay လေးဒီမှာလေးကျွန်တော်ရှာရမယ်နော်ပြောယူရဲဆိုတော့ကျွန်တော်အဲကွန်တိန်နာ class ကိုကျွန်တော်လမ်းဖမ်းမယ်เนาะဒီကနေ JavaScript ကနေဘယ်လိုလမ်းဖမ်းမလဲဆိုတော့ var c1d c1dai ရကွန်တိန်နာပေါ့เนาะ document.get element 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 by class name or class name ရ container ပေါ့အဲ့တော့ class name ဆိုအများကြီးလာမှာလေနော် class name ဆိုတန်ဖိုးတစ်ခုရရှိရမှာ class ဖြစ်စီတာအများကြီးပဲလေဒီကောင်လဲ class ပဲဒီကောင်လဲ class ပဲ container လဲ channel ကောင်တွေက container တော့ဝင်တော့ဝင်ပါလေနော်အဲ့ container name နဲ့ class ကတစ်ခုထက်ပုံနိုင်တဲ့အတွက်ကြောင့်ကျွန်တော်က index 0ယူလိုက်တော့ပထမဆုံးတစ်ခုပဲဆိုတော့ဒါမှ container ဖြစ်နေတဲ့ပထမဆုံးတစ်ခုပဲဆိုတော့ဒီကောင်ပဲပေါ့နော်လောတဲ့ container တစ်ခုပဲရှိရပါတော့ဒါမှတစ်ခုပဲရှိရှိမရှိရှိဆိုတော့ index 0နဲ့ယူရနောက်ပိုင်းများလာနိုင်တဲ့အတွက်ကြောင့်နော်ပြီးမှကျွန်တော်ကဒီမှာ paragraph လေးတစ်ခုတည်ဆောက်လိုက်မယ်ပေါ်တော့မှာ paragraph လေးတစ်ခုတည်ဆောက်ပြီးသူ့ကို para လို့နာမည်ပေးလိုက်မယ်အဲ့ဒီ paragraph လေးကိုလည်းကျွန်တော်လိုက်ယူမယ် var para document. ဟိုညီမချင်းကြံခဲ့တယ်ညီမချင်းမို့ assignment operator ပေါ့ document. get element element by element element by id ပေါ့နော်ဒီခေါ် para ကိုကျွန်တော်လိုက်ယူမယ်ဒါက para ကတော့ id ဆိုတော့ unit ဖြစ်တဲ့တစ်ခုပဲရှိမှာဟော index ပါမလို့ဘူးနော်ပြီးမှကျွန်တော် para.innerHTML ကိုဘာလို့ပြီးမလဲဆိုတော့ container. container.in ရဲ့ inner width လို့ကျွန်တော်ပြီးလိုက်မယ် c1d ရဲ့ in ရဲ့ inner width d width လို့ပြီးလိုက်မယ်နော် inner width plus pixel လို့ပြီးလိုက်မယ်ဒါဆိုရင် inner width ကိုရလိုက်မယ်နော် pixel မှာ logo space ပါလေးချလိုက်အောင်ပြန်ကြောင်းမှာ refresh လုပ်လိုက်မယ်ဒီမှာ undefined နဲ့ okay we got a bit problem document.get elements by class name container index 0 container. container.inner ဘုံပဲ ਨੇ ဝင်နေပတ်တိုင်းပါရှိတယ်ကြည့်လိုက်မယ်နော် container. inner hash inner ဝင်မရှိဘူးinner height အပြင်ဘာရှိတယ်လဲဆိုတော့ javascript မှာတုံးလို့ရတာ container.inner h ဟောခါမော document.content container. တူဝင်တဲ့ပတ်တာဘာရှိလဲကျွန်တော်ချက်ကြည့်လိုက်မယ်နော်မိဝါဟောကျွန်တော်သုံးရတယ်ပေါ့လေအားလုံးဝတ်တော့မဟုတ်ဘူးကျွန်တော်ကဝတ်တော့မဟုတ်ရင် get element by id container dot client width or come on align was here and the client width เนาะတကယ်ဦးမင်းစဉ်းစားယူရတော့ဒီ time okay အဲ့ကျွန်တော် refresh လုပ်လိုက်မယ် container block ရှိနေတယ်ဒီရင်1140တယ်เนาะအဲ့တော့ဒီအပြာရောင်က1140ရှိတယ်လို့เนาะအဲ့တော့သူက fix width လေးအတိအကျထားထားတာလေเนาะဒီကောင်ကတော့ flow width screen ကျယ်တော့ပြအစိမ်းအောင်ကျွန်တော်ဒူ light ကျင်ပါလေเนาะဟိုကောင်ကတော့ fit width ဖြစ်တဲ့အတွက်ကြောင့် screen ကျယ်လည်းသူအသေးပဲအလောက်ပဲဖြစ်နေမှာကြည့်လိုက်เนาะ
အဲ့တော့ဟို flexible တော့ဖြစ်ပြီးသားပဲเนาะဒီမှာဒီလိုက် flexible တော့ဖြစ်နေ။ဘာကြောင့်လဲဆိုတော့ boost stock ကိုသုံးနေလို့ဒါပေမဲ့တည်တည်ချင်တာ normal state မှာပေါ့။ဘာမှမပြောင်းလဲ original state မှာသူ့ရဲ့ weight က1140 weight ရှိရဲ့လို့เนาะ။အော်ဒီအစိမ်းအောင်ကတော့ fluke sequential ကြီးလောက်သွားလိမ့်မယ်เนาะ။โอเคဒီတက္ကသိုလ်ကတော့လောက်ပဲကျေးဇူးများတင်ပါတယ်။ 1 for color ပါ. sandy color.org